ီနေ့ပါဆိုရင်တော့ညီမလေးဟွာအလှူလောက်တာ3နှစ်ရှိပါပြီပေါ့နော်ပုံမှန်ပေါ့နော်1000ဝန်းကျင်ရှိမယ်ဟိုဟင်းရတော့အခုလို့3မျိုးပေါ့နော်3မျိုးကစက်သားရယ်ဟိုဟာနော်ဗျာဒီပက်ကလိုက်ဟင်းပေါ့တီးစုံဟင်းရယ်ဟွာငေုပ်တီးကြော်ပေါ့နော်အဲအမျိုး3မျိုးပေါ့နော်အခုလို့နှစ်တန်းကတော့ဒီတိုင်းပဲလူမျိုးပါတာမရွေးစားလို့ရအောင်အမြဲတမ်းလောက်ဆောင်ပေးထားရဲ့ပေါ့စားသုံးသူတွေအစဉ်ပြေအောင်လို့ပေါ့နော်ဟိုတစ်နှစ်တည်းတစ်နှစ်ကောင်းအောင်အမြဲစူးစမ်းပေးပြီးတော့အကိုတို့အလူဒီဝန်ထမ်းတွေတော့တသက်တပားပေါ့အကုန်ပါဝင်နိုင်အောင်လောက်ဆောင်ပေးနေစတူဒီတာပေါ့နော်ရုပ်လမြင်မရွေးဘာသာမရွေးပေါ့နော်ဟိုမိသူမဆိုစားသုံးနိုင်အောင်အကိုတို့လှုပ်ထားပေးရဲ့ပေါ့နော်ကိုတို့ဒီဒီမှာလုံရင်းနဲ့လည်းပင်မန်းတာပေါ့နော်ဒါပေမဲ့ကိုအလူလှုပ်တဲ့ဟာကိုဟိုဒီစားသုံးသူတွေကပျော်ရွှင်သွားရဲ့ကြိုက်နှစ်သက်တယ်ဆိုရင်ဒါကိုဟိုလောရတဲ့လူတွေကလည်းဒီအပျော်ရွှင်မှုတွေအဲ့ပျော်ရွှင်မှုတွေရကြတာပေါ့လေဒီပျော်ရွှင်မှုတွေတော့ခံစားရတာပေါ့နော် Life ဘယ်ဆိုတာရူးရူး Time Life ဘယ်မဟုတ်ဘယ်ပြင်းနေပုံစံတိုင်းဖြစ်เสียဒါတွေးရဲ့အန်ဒီတို့ကျွေးမွေးလိုက်တော့လာပြီးစားတဲ့အခါမှာအန်ဒီတို့ယင်ထဲမှာလည်းဗာလဲအတိုင်းမသိဘောနော်ဝမ်းသာပါတယ်ငယ်ငယ်တုန်းကဆိုရင်တော့ဟိုအန်ဒီတို့ဟိုဒီလိုမျိုးစင်နေပေါ့နော်အယုတ်သေးစင်တို့ကတွန်းတို့ဒါမျိုးပြပွဲတွေအများကြီးအန်ဒီတို့လမ်းလျှောက်ကြည့်ကြမယ်စသုတီတာဆိုတာကလည်းဒီလိုမျိုးခုံတွေပိုက်ခင်းကျွေးတာမဟုတ်သားရဲ့စင်ရှင်းမှာဟိုတချို့ဆိုလက်ဖက်တောင်မှာဟိုဖက်အဲ့လိုမျိုးပေါ့နော်အော်အန်ဒီတို့ဘယ်လိုကောမလဲဟိုတုန်းကတော့စက်ကူအိတ်ခေါ်တာပါနော်စက်ကူအိတ်နဲ့စီကြရလဲကြပါလေစေဘာပဲပြောရွှင်ရွှင်ရွှင်ဒါအန်ဒီတို့ကငယ်တဲ့အချိန်လေခုနောက်ပိုင်းကျတို့လဲတိုးတက်လာပါတယ်လူတွေလဲတန်းတန်းရှင်းရှင်းခင်းခင်းမိမိဒီလိုမျိုးဟိုခင်းချင်းမှာစတုစီသားတွေအကုန်လုံးပါမနေ့တုန်းကဆိုအန်ဒီစိတ်ကန်းသာလမ်းမှာစတုစီသားသူတို့ကျွေးကြလားအဲ့လိုမျိုးပဲတခါသုံးဟိုပကံပြားတွေဘာတွေနဲ့ဟိုတော်တော်တန်းတန်းရှင်းရှင်းကျွေးပြီးတော့ခက်လဲမိလာတိုးလဲတိုးတက်လာတယ်ပေါ့အန်ဒီတို့ငငယ်တုန်းကတော့ရောဒါပေမဲ့ဟိုအဲ့ဒီတုန်းကတော့ဟိုဘယ်လိုကောယောဂဘာရလဲမရှိဘူးလေအန်ဒီတို့လဲဒီလိုပဲတိုးတက်ပြီးစားလာတာပါပဲကူကတော့တကယ်လည်းခက်ခက်မိတန်းတန်းရှင်းရှင်းနဲ့အဲ့ဒါတွေပဲကြွားချတာပေါ့စေတနာရှင်တွေရဲ့ဟိုအလူရှင်တွေရဲ့စေတနာကတော့အားလုံးတူတူပဲဖြစ်မှာပါကောင်းပါတယ်ဟိုသူတို့ကပေါ့ပေါ့လေးလှုပ်ထားပေးမယ်လဲဟိုစီးကြိုသမားတို့သွေးတို့သမားတို့ပါယူတော့တဲ့ပါတယ်ဒါလေးကစားပေးတဲ့နေပေါ့နော်ကျမအေးနဲ့လည်းညီညွတ်ပါတယ်ရသာရှိအောင်လဲသူတို့ကချက်ပြုတ်ပေးအပင်ပန်းခံပြီးတော့ပေါ့နော်လူဝငွေအားသူရဲ့စားတဲ့လေလူတဲ့ပုံမှာလဲစေတနာမြစ်တာထားတဲ့အတွက်ကိုလည်းနောက်တစ်ချိန်ညလူပြည့်လို့ကျင်ဒီလိုမျိုးလှူကျင်တယ်ဟိုလူတဲ့လူတွေလည်းတာဓုခေါ်ပါတယ်လို့